မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီအတွက်လက်နက်ထောက်ပံ့မှုတွေရပ်ဆိုင်ဖို့တရုတ်ကို NUG တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အမျိုးသားညီညွတ်ရေးဆိုရာ NUG ကတရုတ်အစိုးရအနေနဲ့အာဏာသိမ်းမြန်မာစစ်ကောင်စီကိုစစ်လက်နက်တွေထောက်ပံ့တက်ဆင်ပေးနေတာကိုရပ်ဆိုင်စေလိုကြောင်းပြောကြားခဲ့ပါတယ်စစ်ကောင်စီဟာတရုတ်ကတက်ဆင်ပေးတဲ့လက်နက်တွေကိုပြည်သူတွေပေါ်ညှဉ်းပန်းနှိပ်စက်တပ်ဖြတ်မှုတွေအတွက်အသုံးချနေတယ်လို့ NUG ကဆိုပါတယ်အာဏာသိမ်းစစ်ကောင်စီကိုမထောက်ပံ့ကြဖို့အိန္ဒိယနိုင်ငံအားလုံးကိုတိုက်တွန်းလိုကြောင်းအဲ့ဒီလိုထောက်ပံ့မှုတွေဆိုတဲ့နေရာမှာဗန်ဒါရီငွေရေးကြေးရေးပြင်စစ်လက်နဲ့အယောင်ဝယ်ကိစ္စတွေကိုပါဆိုလိုကြောင်းအန်ယူဂျီရဲ့နိုင်ငံခြားရေးဝန်ကြီးဒေါ်စမာအောင်ကဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့ကိုရောက်ရှိနေချိန်အတော်အတွင်းအင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်မြန်မာနိုင်ငံရဲ့အိမ်နီချင်းစူပါပါဝါတရုတ်ဟာစစ်ကောင်စီအတွက်ဆက်လက်နက်တွေအဓိကထောက်ပံ့ရောင်းချပေးနေတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်တုန်းကကုလသမဂ္ဂရဲ့အစိုးရခန်းစာတစ်စောင်အရအာဏာသိမ်းအပြီးစစ်ကောင်စီဟာဆက်လက်နက်နဲ့စစ်သုံးပစ္စည်းဒေါ်လာ1ဘီလီယံကျော်ဝယ်ယူခဲ့ပြီးအများစုကိုရုရှားတရုတ်နဲ့စင်ကာပူအခြေစိုက်လူပုဂ္ဂိုလ်တွေလုပ်ငန်းတွေစီကတင်သွင်းခဲ့တာလို့သိရှိရပါတယ်။ဒေါ်စမာအောင်ကအခုလအစောပိုင်းမှာစစ်ကောင်စီရဲ့ဌာနချုပ်ဖြစ်တဲ့နေပြည်တော်ကိုဒရုန်းတွေနဲ့တိုက်ခိုက်တဲ့ဖြစ်စဉ်မျိုးဒေါ်လာရင်းအင်အားစုတွေဘက်ကနောက်ထပ်တေချာပါအကောင့်ထဲပို့အောင်မှာဖြစ်တယ်လို့ပြောပါတယ်။အဲ့ဒီတိုက်ခိုက်မှုမျိုးဟာစစ်ကောင်စီကိုစစ်ရေးအရဖိအားပေးနေတဲ့ NUG ရဲ့မဟာဗျူဟာအစီအမံနေတဲ့ကအစိပ်ပိုင်းတစ်ခုမှသာရှိသေးတယ်လို့ဝန်ကြီးကဆိုပါတယ်။ဒေါ်စမာအောင်ကအာဆီယံအပါအဝင်နိုင်ငံတကာအတိုင်ဝန်းကစစ်ကောင်စီကိုလက်ရှိထက်ဖဲချင်တာမျိုးတွေလှုံ့ဆော်ဖို့လိုတယ်လို့လည်းသုံးသပ်ခဲ့ပါတယ်။နိုင်ငံရေးအရပိတ်ပင်ထားတယ်ဆိုတာထက်ပိုတဲ့တင်းတင်းမာမာဖဲချင်မှုတွေလိုအပ်ကြောင်းအာဆီယံဟာစစ်ကောင်စီရဲ့နိုင်ငံရေးကိုယ်စားလှယ်တွေကိုအစည်းအဝေးတက်ရောက်ခွင့်ပိတ်ထားပေမယ့်တချို့သောဘျူရိုကရက်ရန်နေရာတွေမှာတော့စစ်ကောင်စီနဲ့ပူးပေါင်းလှုံ့ဆော်မှုတွေပုံမှန်ဆက်ရှိနေကြောင်းစစ်ကောင်စီကိုအတိမတ်ပြုဖိတ်ကြားမှုမှန်သမျှရပ်ဆိုင်ဖြစ်တာမျိုးလိုအပ်ကြောင်းသူကပြောကြားသွားပါတယ်။တရုတ်အစိုးရကတော့စစ်ကောင်စီနဲ့တန်တမာရေးရာဆက်ဆံမှုတွေကိုထိန်းသိမ်းထားပေမယ့်အစိုးရတရက်ဖြစ်ပေါ်ပေါ်ထင်ထင်အတိမတ်ပြုဆက်ဆံမှုမျိုးကိုတော့သတိကြီးကြီးရှောင်ရှားနေစေပါဒေါ်စမာအောင်ကတရုတ်ဟာမြမအရေးမှာဘယ်ဘက်ကပါမလဲဆိုတာကိုရှင်းရှင်းလင်းလင်းရွေးချယ်လို့ဟန်မရှိကြောင်းစစ်ကောင်စီနဲ့ဆက်ဆံနေစေဆိုတာကိုလည်းပြည်ရင်းကရင်းနှီးမြှုပ်နှံမှုတွေနဲ့အကျိုးစီးပွားတွေကိုဆက်လက်ကာကွယ်နိုင်ဖို့ဖြစ်ကြောင်းသုံးသပ်သွားခဲ့တယ်လို့သိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်မှုထမ်းရန်စစ်ကောင်စီကဒုတိယအထုပ်မဲနိုင်ရန်ပြင်ဆင်နေသည့်အပေါ်အေအာရီတိုင်းမှပြည်သူများမကြေနပ်မှုပိုဖြစ်လာတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်မှုထမ်းဥပဒေအရဒုတိယအထုပ်မဲနိုင်ရန်စ조사နေမှုပေါ်အေအာရီတိုင်းတွင်ရှိပြည်သူများကမကြေနပ်မှုပိုများလာကြောင်းဒေသခံများထံမှသိရပါဗျ။စစ်မှုထမ်းဥပဒေအရစစ်တပ်တွင်ဝင်ရောက်ရန်ပထမအကြိမ်မဲနိုင်ရွေးချယ်ခဲ့ပြီးမဲပေါက်သူများအခေါ်ဆောင်ကတင်နန်းပေးနေချိန်မှာဒုတိယအကြိမ်စစ်မှုထမ်းရန်အတွက်စည်ရင်းကောက်ယူနေပြီးမဲနိုင်ရန်ပြင်ဆင်နေသဖြင့်ပြည်သူများမကြေမနက်မှုမြင့်တက်နေကြောင်းသိရပါဗျ။ပထမအကြိမ်မဲနိုင်ပြီလို့ပါတဲ့သူတွေတောင်အကုန်မသွားရသေးဘူးအခုဒုတိယအကြိမ်မဲနိုင်ဖို့လူစင်ရင်လာယူနေတော့ဘယ်သူကကျေနပ်တော်မလဲဗျမဲမပေါက်တဲ့သူတွေလည်းဒုတိယတစ်ခေါက်ပြန်ထပ်နိုင်ပေးရတယ်ဆိုတော့ဘယ်သူမှမနိုင်ချင်တော့ဘူးအကုန်ခေါ်မယ်ဆိုလဲတခါတည်းခေါ်အခုကပြည်သူကိုစိတ်ဒုက္ခပေးနေတာဟုဂျောင်းကုန်းမြို့နယ်မှာဒေသခံအမျိုးသားတဦးကပြောပါတယ်စစ်မှုထမ်းရန်ဒုတိယအထုပ်အတွက်မဲထပ်နိုင်ရန်သွားပြောသောအုပ်ချုပ်ရေးမှူးများအားပြည်သူများမှဆဲဆိုခြင်းကိုထိလက်ရောက်လုပ်ရန်လုပ်ခြင်းများကိုပြုလုပ်ခဲ့ကြသောအိမ်မဲမြို့နယ်ဒေသခံတဦးမှပြောပါရယ်အိမ်မဲမြို့နယ်တွေကရွာမှာလဲစစ်မှုထမ်းမဲနိုင်ဖို့လူစည်ရင်သွားကောက်တာရွာသားတွေကလက်မခံမဲအုပ်ချုပ်ရေးမှူးကိုဝိုင်းဆဲပြီးစီးလာတဲ့ဆိုင်ကယ်ကိုပါကန်နာလို့ရိုက်ခွဲတာလို့လုပ်လိုက်ပါတယ်ရဲခေါ်ပြီးဖမ်းခိုင်းတော့တရွာလုံးလုတာလို့ပြောလိုက်တာရဲတွေလည်းဒီတိုင်းပဲပြန်သွားလိုက်ရတယ်ဟုအိမ်မဲမြို့နယ်မှာဒေသခံအမျိုးသားတဦးကပြောပါရယ်စစ်ကောင်စီရဲ့ပထမအကြိမ်မဲနိုင်ရမှာအုပ်ချုပ်ရေးမှူးမိသားစုဝင်များမဲမနိုင်ရခြင်းငွေကြေးချမ်းသာသူများမဲပေါက်ခြင်းမျိုးမရှိဘဲလက်လုံလက်စားသမားများရွေးပြီးမဲပေါက်နေသဖြင့်ပြည်သူများမကျေနပ်မှုပုံမှန်များပြားလာနေကြောင်းဒေသခံများရဲ့ပြောကြားချက်အရသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာစစ်တပ်အုပ်စိုးမှုအလွန်ကာလကိုထည့်တွေးသင့်ပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့သတင်းပတ်တွေတွင်အာနာသိန်းစစ်ကောင်စီဟာစစ်မြေပြင်မှာရှုံနေခဲ့ပြီးဘက်ပြောင်းခုံလုံးမှုတွေနဲ့ထိန်းချုပ်နေမျိုးတွေဆုံးရှုံးနေတာကြောင့်မြန်မာစစ်တပ်ဟာအခြေအနေဆိုးနေပြီးဖြစ်ပြီးလမ်းဆောင်လမ်းကွာအခြေအနေများကိုရောက်ရှိလာခဲ့ပြီးဆိုတာညွှန်ပြပါတယ်မြန်မာနိုင်ငံသားတွေနဲ့ပြည်ပအစုဖွဲ့တွေပါအဆုံးသက်အလေပြောင်းတွေအတွက်ကြိုတင်ပြင်ဆင်ထားတင်ပါပြီစစ်တပ်အုပ်စိုးမှုအလွန်ကာလဆိုတာကိုမဖြစ်မနေထည့်တွေးတင်ပါတယ်အာဏာသိမ်းစစ်တပ်ကဆုံးရှုံးထားရတဲ့နေမျိုးတွေကိုပြန်သိမ်းဖို့တွေးယူတွေးတန်စူးစမ်းနေပြီးပိုရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်တွေကိုပါကျူးလွန်လာနိုင်တယ်နောက်ထပ်ဖြစ်နိုင်ခြေတစ်ခုကစစ်တပ်ရဲ့အကြီးတန်းအရာရှိတွေဟာသူတို့ရဲ့စီးစိမ်တွေကိုရသလောက်ယူဆောင်ပြီးကြားနိုင်ငံတွေစီထွက်ပြေးခိုလုံနိုင်ပါတယ်မဟာမိတ်အတိုက်ခံအင်အားစုတွေကမြန်မာစစ်တပ်ကိုစီးရီးအယဖိအားပေးနေကြတာကြာလာပြီဖြစ်ပေမဲ့ပြီးခဲ့တဲ့လပိုင်း
ထိုင်းနိုင်ငံတွင်တိဒါထင်ရှားတဲ့ဒုတက်မှုတွေအချိန်တိုအတွင်းဖြစ်ပေါ်လာပါတယ်စစ်ကောင်စီဟာထိုင်းနိုင်ငံမှာရှိတဲ့မြောက်ရီလိုမျိုးအရေးပါလာတဲ့မျိုးကိုဆုံးရှုံးခဲ့ရပါတယ်မြောက်ရီမျိုးကိုအပြေးအဝမထိန်းချုပ်နိုင်ရင်တော့မြန်မာစစ်တပ်အတွက်စိတ်ဓာတ်ရေရာထိုးနှက်ချက်ဖြစ်ရုံသာမကပဲဒေါ်လာရဲ့အဖွဲ့တွေကထိုင်းမှာတဆင့်ဆက်လက်နဲ့ပစ္စည်းတွေနေစပ်ပြတ်ကျော်တည
ဒီကိစ္စမျိုးကိုခွင့်ပြုမယ်ဆိုတာကတော့တန်တရားဖြစ်စရာပါ။တော်လိုင်းရဲ့အင်အားစုတွေဟာမြန်မာစစ်တပ်ကနေမြေတင်းငင်းနယ်လို့ယူဆထားတဲ့ဧရိယာတွေမှာပါထိမှန်မထားတဲ့ထိုးစစ်တွေအချိန်မြင့်ခဲ့ပြီးဒါဟာတော်လိုင်းရဲ့ဘက်ကစစ်တပ်ကိုဘယ်လိုအချိန်ဘယ်လိုနေရာမဆိုအချိန်မရွေးတိုက်ခိုက်နိုင်နေဆိုတဲ့သတင်းစကားကိုပြည်သူတွေနဲ့စစ်ဗိုလ်ချုပ်တွေခိုင်းသမျှလုပ်နေရတယ်လက်အောက
ကျွန်တော်တို့ကဒရုန်းတွေနဲ့တိုက်ခိုက်ခဲ့ရာထိခိုက်ပျက်စီးမှုကအရန်ကြီးမာတာမျိုးမဟုတ်တော့ပေမယ့်စစ်ဗိုလ်ချုပ်တွေကတော့သွေးပြက်ထိတ်လန့်စေမယ့်စိတ်ဓာတ်ရေရာထုတ်နှက်ချက်မျိုးဖြစ်လာပါလိမ့်မယ်ဒီတိုက်ခိုက်မှုကြောင့်တော်လည်ရေးအင်အားစုတွေဟာဗမာအများစုနေထိုင်ရာနိုင်ငံအလေပိုင်းဒေသတွေဒါမကနေပြီးတော့အထိပါစစ်စင်ရေးတွေဆင်နွှဲနိုင်စံရှိနေပြီဆိုတဲ့အစီအတရားမျိုးကို
ကိုလည်းရှုံနေနေပါတယ်အခုဆိုရင်တိုင်းဒေသနေမြေတွေမှာမြန်မာစစ်တပ်ထိန်းချုပ်ထားနိုင်တဲ့ဧရိယာတွေကပုံမှန်ကျင်းမြောင်းလာနေပြီးပြည်မလူခေါ်တဲ့ဗမာအများစုနေထိုင်ရာအလဲပိုင်းဒေသတွေမှာတောင်မြို့ကြီးပြကြီးဧရိယာတွေလောက်ကလွယ်ရင်စစ်တပ်ရဲ့နေမြေစိုးပိုင်မှုမရှိတော့ပါဘူးမြန်မာစစ်တပ်ဟာဗျောင်းခလုံးနာရီနဲ့လက်နက်ချတာတွေကိုစက်တိုက်ကြုံနေရပါတယ် တော်လိုင်းရဲတပ်ဖွဲ့တွေကလည်းအချိန်ကထည့်ရဲတင်လာပြီးမြန်မာစစ်တပ်ရဲ့မဟာဗျူဟာအရာရေးပါတဲ့နေရာတွေကိုပါပုံမှန်ကြီးမားတဲ့စစ်စင်ရေးတွေနဲ့တိုက်ခိုက်လာတယ်လို့ဗိုလ်တင်နေကြောင်းကိုပါတိုက်ခိုက်ဖို့ကြိုးပမ်းလာပါတယ်မြန်မာစစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေကိုတိုက်ခိုက်တာနဲ့လုံခြုံတပ်ဖြတ်ဖို့အားထုတ်တာတွေပို့ပြီးအရာရှိတွေကိုတော့မျက်နှာသာပေးကြောင်းစစ်တပ်ထဲမှအရေ
ကျွန်တော်တို့ကလည်းဒီနေ့ကိုစိတ်ကောင်းစားဖို့စီရင်နဲ့ကွန်ရက်တွေကလည်းလုံးဝအလုံးမဖြစ်တော့တဲ့အဆင့်ကိုရှောင်နေပါပြီစစ်သားတွေကကြီးလန်းစာစာဖြစ်နေကြပြီစစ်ဘုံချုပ်တွေကတော့သူတို့အဖွဲ့စည်းဟာအခြေအနေမလာတော့ဘူးဆိုတဲ့အစီတရားကိုလက်အောက်ခံအကျဉ်းစစ်တီတွေကြီးရောက်မတော့အောင်လက်စားဖုံးကွယ်ထားစေပါတော်လန်ရေးတပ်ဖွဲ့တွေဟာအကြမ်းဖက်သမားတွေမှာပါလို့ အကြမ်းဖက်သမားတွေပါလို့မြန်မာစစ်တပ်ကဘယ်လိုပဲဝါဒဖြန့်နေပါစေလက်အောက်ခံတပ်ဖွဲ့ဝင်တွေဖက်ပြောင်းခုံလုံးသွားတာတွေဇက်တိုက်များပြားလာတာကိုကြည့်ရင်အဲ့ဒီဝါဒဖြန့်ချိမှုကအလုံးမဖြစ်တော့တာကိုသိသာစေပါတယ်ယူကရိန်းစစ်ပွဲအတွက်လက်နက်လိုအပ်ချက်တွေရှိနေတဲ့ရုရှားကလွှဲရင်ဘယ်နိုင်ငံကများမြန်မာစစ်တပ်အတွက်ဆက်လက်နက်တွေကိုပေါ်ပေါ်ထင်ထင်ဖြည့်ဆည်းပေးရတယ်လဲဒါမှ
ဆက်တမရေးရကြည့်မယ်ဆိုရင်လေအာဆီယံအဖွဲ့ဟာအာနာသိမ့်မှုဖြစ်ပွားပြီးကလေးကမြန်မာအရေးနဲ့ပတ်သက်လို့ထိရောက်စွာကြောင်းဝင်ဖြစ်ရှင်းနိုင်စွဲမရှိတာကိုတွေ့ရပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံတွေကြောင့်မြန်မာစစ်တပ်ပေါ်ရှုမြင်မှုနဲ့စစ်တပ်တည်မြဲနိုင်ခြေတွေအပေါ်အမြင်ကွဲပြားမှုတွေလည်းနဲ့နဲ့ဆိုင်ဆိုင်ရှိနေပါတယ်။ဒါပေမဲ့မြန်မာစစ်တပ်ကိုမျိုးတွဲဟန